ကျွန်တော်ပြည်ဦးလင်းမြို့လေးကနေပြီးတော့မှာကျူးသွားပြအဲ့တော့ဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကကျွန်တော်ပြည်ဦးလင်းမြို့မှာမတကယ်ကိုလေကောင်းလေတန်လေးရပြီးတော့မှာနေထိုင်လို့တင့်လျော်တဲ့နေရာနေထားလေးတစ်ခုကိုကျွန်တော်အနေနဲ့တွေ့ရှိထားတဲ့အတွက်ကျွန်တော်မိတ်ဆက်မြောက်ကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျအဲ့တော့အခုမိတ်ဆက်မြောက်ကိုကျွန်တော်အနေနဲ့မိတ်ဆက်ပေး
ကျေဝန်းမှာတရှိတဲ့အဆောက်အဦပါရေမီအပြည့်စုံနဲ့ဆင်သစ်နေထိုင်လို့တင့်လျော်တဲ့နေရာနေထားတစ်ခုကိုကျွန်တော်အနေနဲ့တွေ့ရှိထားရတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တဲ့ဗျအဲ့တော့ကျွန်တော်ရဲ့အကြိုက်ပဲခုမိမိရဲ့အိမ်ထဲကနေပြီးတော့မှကျွန်တော်ကန်တော်ကြီးရဲ့မျှော်စင်ကိုလည်းကြည့်ရှုလို့ရသလိုကျွန်တော်ပြည်ဦးလင်မျိုးရဲ့လေကောင်းလေတန်းကိုလည်းအပြေးဝါရရ
ကျွန်တော်ကိုယ်တိုင်ကိုပဲကျွန်တော်ပြည်ဦးလင်မျိုးရဲ့ကံတော်ကြီးရဲ့ ကံတော်လေးရဲ့ချားမှာကျွန်တော်ကိုယ်တိုင်မြေဝယ်ပြီးတော့မှာစာအုပ်တစ်လုံးအခုလက်ရှိစောက်လွင်နေရပြအဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်ကဒီရဲ့မြေဈေးကိုကကျွန်တော်တို့ပေ 60 ပဲဒီရှိနေပြအဲ့တော့ခုမိတ်ဆွေများကိုမိတ်ဆက်ပေးတယ်ဆိုတော့ကျွန်တော်ဒီအိမ်လေးကိုကျွန်တော်နဲ့အတူတူဝင်ရောက်ပြီးတော့မှာလေ့လာကြည့်အောင်အဲ့တော့ကျွန်တော်ဒီအိမ်လေးကိုတော့တခြားသောပေ့ချ်များမှာတော့ကျွန်တော်မိတ်ဆွေများနေနဲ့တွေးလိမ့်မယ်ပြအဲ့တော့ကျွန်တော်ဒီအိမ်ရဲ့ပိုင်ရှင်ကိုယ်တိုင်ကျွန်တော်ကိုအပ်တဲ့အတွက်ကျွန်တော်အနေနဲ့ဗီဒီယိုရိုက်ကူးပြီးတော့မှာကျွန်တော်မိတ
diamond, big one, say BDR, two nine, a chair woman, ma, the gay old landscape leader, gong on lead to nine, pins and beetle ma, crazy tie, or not who need it, or Bowing and gong lee, legend of Missy Miani, by Sayam, maybe, or to do General Hulu, a nego, Saturday, we all, we only like you. All right, General Hulu, a mile ago, Saturday, we all, we all do so, and it's an old Missy Mia. A chai general living room, the gay woo, general JJ Wonley Shiva, Aumale, general Chumba Giri, a Piwa, Kenjin Tara, Ujanoni, Totriaga, or the gay woo, Kanyatewa, Biroma, Kaumone, and Loma. Or the general the English South Day construction, so let general Biuni, Muma, Named Kunine, Yashi Tare, construction ma. Or the gay woo, Kaumone, ancient Wille, Ujanon Mason Miao, Mason Egypt, or the general the Aye, Wuin Yamama. Java Maga, living room. Bidwan, General Diani Bidoma, Totomesuin, General Bimani Bidoma, General Mason Miao, Taman Bidoma, Mesa Biba Mega. Living room, ye, shoot her, you sali, the gay common mind. The only then Ya Bidoma, General Nevin Nitwa, Living Litwa, common, General Inchan, only the Kupini area. General Divagani, let Taman Bidoma, Shaipiawame. Living room, ye, area, Jay only. The gay woo, Jay only she got. Pito and General Dien Yer Majaro, Master Baron in it, General Tonga, Quasi Tarbia, or General Video Yagure, Yava Chamaro, General Car Parking in it, Tong Yu Tarbia, or General Dien Yer, Master Baron, a country, the Kangu, but Mau Long John in it, Yabiani Dava. Or General Inna Yichu and Lingu, Yava, eh? Or the gay who come on Biroma Tong Haripisi, who are the gay common man. เราจะเอาที่ชูกันต้องชาวารู้สึกเองจะเอาที่ตะคุสึกเองก็เนื้อต้องลีดิ้งอะไรเนาะจะเอาเราจัดเต็มไปแบบเราที่เกี่ยวข้องนี่เราจะเอาไม่สวยมีอะไรต้องมีทรายแบบเราจะเอาที่ว่าก้ามาสตาร์บัลล์ขันเจ้าขันปีด้วยจะเอาเนื้อจุดทั้งหมดไปลงมาขันนี่ลีลาจี้อ่ะเราจะเอาที่ว่ามาก้าน่าจะมาสตาร์บัลล์ขันเจ้าขัน
Outer Maga, Master Baronjibe, a canche, Nakan, Bidwa, Chanor Gagu, and Pame, Tanori, Hijuga, and Tony Ale, who makes you me, and again, but a county who do need it, a don't you tie up. Bidwa in Chanor Outer Maga, Gagu, and Badi, Bidwa in Yado, Chanoru, Eina, Chanori, Hijuga, and Lile, Pashini, the Evia. ပြီးတော့ရင်ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့မိဘဆောင်လေးလည်းရိုက်ပြပါမယ်ဗျ။အဲ့တော့ဒီဘက်မှာတော့ကားကူတော်ဖြစ်ကျွန်တော်တို့ကအသုံးပြုထားဗျ။အဲ့တော့ကျွန်တော်မိတ်ဆွေများနဲ့အတူကျွန်တော်တို့ကမိဘဆောင်လေးကိုတွားရောက်ပြီးတော့မှလေ့လာကြည့်အောင်။အဲ့တော့အခုလို့ကျွန်တော်တို့ဒီဘက်ကနေပြီးတော့ရှောက်လန်းတိုင်းတွားမယ်ဆိုရင်ကျွန်တော်မိတ်ဆွေများပထမဆုံးစတင်ပြီးတော့ မြင်တွေ့ရမှာကကျွန်တော်တို့မိဘဆောင်နေနဲ့ချေချေဝုန်းဝုန်းလေးရှိတဲ့တကယ်ကိုကောင်းမွန်တဲ့မိဘဆောင်လေးပါအဲ့တော့ကျွန်တော်ဓမေစာကမိဘဆောင်ကျွန်တော်တို့တရွဲတဲ့အသုံးပြုလို့ရပါတယ်အဲ့တော့အများဆုံးအင်တာရေချိုးကလည်းပြင်ပတ်မှာပါရှိနေသေးရဲ့ဗျပြီးတော့ရင်ကျွန်တော်နဲ့တူတူကျွန်တော်တို့ကအပေါ်တက်ပြီးတော့မှလေ့လာကြည့်အောင် အဲ့တော့အခုလို့ကျွန်တော်တို့ကလေကားလေးကိုမတက်ခင်ကျွန်တော်လေကားရဲ့အောက်မှာကျွန်တော်တို့ကျေလွှင်းမှုရှိတဲ့နေရာမှာသူ့အနေနဲ့ပစ္စည်းများထားသူလို့ရအောင်လေပြင်ဆင်ပြီးတော့ဖွဲ့စည်းထားသေးရဲ့ဗျအဲပြီးသွားရင်ကျွန်တော်ဒီဘက်မှာကနောက်ထပ်များသောကျွန်တော်တို့အင်တာနက်ရေချိုးကံဗျအဲ့တော့တကယ်ကိုကောင်းမွန်ပါတယ်အဲ့တော့ကျွန်တော်အခုလို့အပေါ်ကိုတက်သွားပြီဆိုတာနဲ့အခုမိတ်ဆွေတို့မြင်တွေ့နေရတဲ
ဒီကေကိုခန့်ခန့်ညံ့ညားထိထိဝဝနဲ့အိမ်ကတီရှိနေပြပြီးတော့ကျွန်တော်ဒီဘက်မှာကတော့စတိုးနေနဲ့သူ့နေနဲ့အသုံးပြုထားပြကျွန်တော်ဒီဘက်ကတော့စတိုးပြီးတော့ရင်ကျွန်တော်ဒီရဲ့ဒီအိမ်ရဲ့မာစတာဘက်ရောနောက်ထပ်ခန့်ကျစ်တခန့်ကိုကျွန်တော်နေနဲ့ရိုက်ပြပါမယ်အဲ့တော့ကျွန်တော်ဒီအိမ်ရဲ့ဒါကအပေါ်ရဲ့မာစတာဘက်ရောခန့်ကျစ်တခန့် ပြီးတော့ကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်ဒီဘက်မှာတော့ဖျားငန်းနေနဲ့ကျွန်တော်တို့ကအသုံးပြုလို့ရရပြအဲ့တော့ကျွန်တော်ဒီအိမ်ထဲမှာပါရှိတဲ့အားလေးကိုရိုက်ပြနေတာပါအဲ့တော့ကျွန်တော်ဒီအိမ်ရဲ့အပေါ်ရက်ဝရဏာလေးကိုလေ့လာကြည့်အောင်အဲ့တော့ကျွန်တော်မိတ်ဆွေများကိုကျွန်တော်အရှိမပြောခဲ့သလိုကျွန်တော်ကန်တော်ကြီးကန်တော်လေးရာဒီကောင်းလေးတန်းကိုလည်းရရှိမယ်နောက်တစ်ခုအနေနဲ့ကျွန်တော
now, General PDR J. Woma, Tishide, General the ancient Willie, Cotare Zinone, Thing Arangaya, Cotavia, Shodino, Papa Shime, General Tona, Nine Pinchina, Dia Sura, General Mesu Miadua, Tay Dai Sejai, Zizilu Yao, Sanya Biwam. Along with Jesu Miadimaria.